အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို okay, ့တောင်ပေါ်မြေ YouTube channel မှာပြန်လည်ပြန်ဆုံပါရညကျွန်တော်တို့ channel ကို subscribe okay, နဲ့ like မလုပ်ရသေးဘူးဆိုရင်တော့လောက်သွားပေးဖို့တောင်းဆိုချင်ပါမယ်ဟုတ်ကဲ့ကျွန်တော်တို့ဒီနေ့တင်ဆက်သွားမယ့်အကြောင်းအရာကတော့ဒီရက်ခိုင်တတ်တော်အေအေအကြောင်းဖြစ်တယ်ပေါ့နော်အဲ့တော့အာရကန်အိမ်မတ်နဲ့ UAAA ဆိုတဲ့ကောင်းစင်အောင်းမှာကျွန်တော်တို့သုံးသပ်ပြောပြပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့အခုကျွန်တော်ဒီကောင်းစင်တစ်ခုချင်းအောင်းမှာပေါ်ပြတာရှင်းလင်းသွားအောင်ကောင်းစင်တစ်ခုချင်းတင်နေတယ် တယ်တော့ပြပြပေးတော့မှာဖြစ်တော့ဗောနော်အဲ့တော့ပထမတစ်ခုကဒီ UAA AA ကောင်းဆောင်ဘို့ဗောနော်ဒီ UAW ဥက္ကဋ္ဌနဲ့ AACUC ၆တောင်ဝင်ကတော့ဒီဘိုးချုပ်ထွန်းမြှင့်နိုင်ကပဲတောင်ဝင်ရရတယ်ပြီးတော့ UAW အသွင်းမူနဲ့ AA DCUC ၆တောင်ဝင်ကတော့ဘိုးမိုးချုပ်မျိုးထအောင်ကတောင်ဝင်ရရတယ်ပြီးတော့ AA ကောင်းဆောင်ဘိုင်းနဲ့ဒီဘိုးမိုးကြီးကျိုဟာနဲ့ AA ပြောက်ခွင့်ရပုဂ္ဂိုလ်ဖြစ်တဲ့ဥခိုင်ဒုက္ခတို့လူတိများကြတာဗောနော်အဲ့ဒီအပြင်ဒီတခြားကောင်းဆောင်တွေကိုသူတောင်ဝင် ပါယူထားလေဆိုတော့ထုတ်ပေါ်ကြီးညာထားတော့မရှိဘူးပေါ့နော်အတော့ခုတလောဒွန်ဒီဇူလိုင်လ၄ရက်နေ့တုန်းကဆိုရင်ဒီအေအေနဲ့အာဒီမြန်မာတပ်မတော်ကြားမှာတော်တော်လေးအဂရက်ရိုက်တဲ့အဲကိစ္စတကူရှိခဲ့တာပေါ့နော်ပါလေဆိုတော့ဒီထိုင်းနေဆက်မှာရှိတဲ့အေအေရဲ့စခန်းတစ်ခုကိုဒီမြန်မာကဒီမြန်မာ့လေတပ်ကဒီတိုက်ပွဲမရှိဘဲနဲ့တိုက်ခိုက်သွားတာပေါ့နော်အဲ့ဒီပေါ်မှာ ဒီရခိုင်ဘက်ကဒီစစ်တေတော့6ယောက်သုံးသွားတယ်ဒဏ်ရာရတဲ့သူလည်းအများကြီးရှိတာပေါ့နော်အဲ့ဒီအပြင်တို့ရရဲ့စက်ရုံတွေစေရုံတွေအဆေးဒီစက်ချုပ်တွေအပိုင်းတွေပါပေါ့နော်အဲ့ဒီမှာတို့တို့လေးအကုန်လုံးပြည့်စည်သွားတာတွေ့ရတာပေါ့နော်အဲ့ဒီပေါ်မှာဒီရခိုင်ရဲ့ပြောဆိုခွင့်ရှိသူဥခိုင်ဒုက္ခကဒီပြောဆိုထားတာကတော့ဒီလိုအပ်သလိုဒီပြန်လဲတုံပြန်မယ်လို့ပြောဆိုထားတာရှိတာပေါ့နော် အဲ့တော့ဒီကျွန်တော်တို့ပြန်လည်တုံပြန်မယ်ဆိုတဲ့စကားကဘယ်လောက်ထိရောက်နိုင်တယ်လဲဆိုတော့ကျွန်တော်စောင့်မြုံနေရမှာပေါ့နော်အဲ့တော့ဒီရေဆိုတဲ့အမေနာမကဒီယခုနောက်ပိုင်းမှာရောဒီရှေ့ရခင်မှာရောတော်တော်လေးကိုလူသိများတဲ့နာမည်တစ်ခုဖြစ်ခဲ့တာပေါ့နော်အဲ့တော့အကောင်ဘက်မှာရောအစိုးဘက်မှာရောဒီထောက်ခံသူရောဝေဖန်တတ်ခဲ့သူရောများပြားတဲ့အဖွဲ့စုလေအမှားပါပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဒီရေပန်းစားလူသိများတဲ့ အမေနာခုအမေတခုဆိုလဲထေချာနေပြပေါ့เนาะအဲ့တော့ဒီ1940ခုမှာစပြီးတော့ဒီရက်ခိုင်မှာလက်နက်ကန်ပုံကန်မှုများစတင်ခဲ့တယ်အဲ့တော့အဖွဲများဆိုတာဒီပေါ်ခဲ့တယ်ဒီဖွဲ့ထဲမှာလဲတချို့လက်ပြတ်တုံးသွားတယ်တချို့ဖွဲ့လဲအင်းအန်းချိနေတွားတာပေါ့เนาะတချို့စနေအင်းအန်းရခနန်းလောက်ပဲရှိတော့တယ်ပေါ့အနေထားရှိတော့တယ်ပေါ့เนาะအဲ့တော့ရက်ခိုင်လက်နက်ကန် ပုန်ကန်တဲ့ထက်မှဒီနောက်ဆုံးမှာပေါ်လာတဲ့အေအေကတော့ဒီရင်းနှီးထီကိုသူကမာမာမက်မတ်ကိုရက်တိလိုက်နိုင်နေခဲ့တဲ့အဖွဲတစ်ခုဖြစ်ခဲ့တာပေါ့နော်အဲ့တော့အေအေကိုဒီ2009မှာဒီအေပြေလာဆယ်ရည်နေ့မှာခေအယုခေအေးဆိုတဲ့ဌာနချုပ်ဆိုင်ရာမှာစတ်တင်ဖွဲ့စည်းခဲ့တယ်ကိုထွန်းမြင့်နိုင်နဲ့ဒေါက်တာညွတ်ထအောင်တို့ဦးစီးပြီးတော့လူ30တန်းမှပြည့်တဲ့အင်အားနဲ့ဖွဲ့စည်းခဲ့တယ်အဲ့ဒီကာလမှာလွင်ရရ မလောက်လေမလောက်စားအရွယ်စားလို့နှပ်ယူပြီးတော့သူတို့ရဲ့လုံနိုင်စွမ်းကိုမြင်နေချင်းရှိခဲ့ပေါ့နော်။ဒါလောက်ထိဘလောက်ထိလုံနိုင်စွမ်းရှိမှလဲဘလောက်ထိအာဂျီတာတောင်းတင်းတယ်မလဲဆိုတော့ဘသူမှခိုင်မလို့မရနိုင်ခဲ့ပါဘူး။အဲ့တော့အေအေတီတော်သူများရဲ့ကျိုးပိုင်မှုကြောင့်ဒီ2005ခုနှစ်နောက်ပိုင်းမှာအေအေအာဒီရက်ခိုင်းလို့ထုတ်ကြမှာရေးပန်းစားလာတဲ့အဖွဲ့အစည်းအာတောင်းတင်းလာခဲ့တယ်ပေါ့နော်။အများတစ်ခုလည်းဖြစ်ခဲ့တယ် အဲ့တော့ရေခိုင်လို့ထုထွေရဲ့ပါဝင်မှုတို့ရောထောက်ခံမှုတို့ရောအပိတ်ကူညီမှုတွေဒီထောက်ပံ့မှုအကောင့်ဆိုတာရရှိတဲ့အေရဖွဲ့ဖြစ်ခဲ့တယ်။အဲ့ဒီအတူမှာပဲဒီလက်ချင်းပြတာတက်ဖွဲ့ဝင်ဒီအားလုံးကဒီကချင်းပြနေရှမ်းမြောက်ပိုင်းသူရဲ့မဟာမိတ်ဖြစ်ကြတဲ့ TNO, KRA, MNDA တို့နဲ့ပူးတွဲပြီးတော့ဒီတိုက်ပွဲဝင်ခဲ့တယ်။အဲ့ဒီတိုက်ပွဲမှာသူစီးရင်အတွေ့အကြုံရယူနိုင်ခဲ့တယ်ပေါ့နော်။ အဲ့တော့တချိန်တည်းမှာပဲဒီရခိုင်တို့မှာဒီလူလက်နက်တွေတစတစလွတ်ပေးခဲ့လိုက်တယ်။အဲ့တော့မြောက်ပိုင်းမှာကချင်ပြည်နယ်မှာဒီတိုက်ပွဲအတွေ့ကြုံတွေယူပြီးတော့ဒီရခိုင်ပြည်နယ်မှာသူရဲ့စစ်တည်တော့ကိုတစတစလွတ်ပေးခဲ့တယ်။အဲ့တော့၂၀၁၅မှာဆိုရင်တော့ဒီရခိုင်နဲ့အစိုးရကြားမှာအေးဒွေးနေတယ်ပေါ့နော်။အေးအေးနဲ့အစိုးရကြားမှာတိုက်ပွဲတွေစတင်သွစ်ခဲ့တယ်။စတင်မှတော့ဖြစ်ပေါ်ရတယ်ဆိုတော့ အဲ့တော့အဲ့ဒီအပြင်မှာဒီလက်နက်ကင်တပ်ဖွဲ့အနေနဲ့ဒါဒီဖိုက်စီထားတဲ့ AA ကောင်းဆောင်များဒီကားဒီနိုင်ငံကြီးရဲ့အရမလှှရှားနိုင်ဖို့အတွက်ဒီ UFA ဆိုတဲ့ United Liquid for Aragon ဆိုတဲ့ရက်ခာမျိုးသားအဖွဲ့ချုပ်က2015ခုနှစ်မှာစတင်ဖွဲ့စည်းလိုက်တယ်။အဲ့တော့ဒီ point တွေကဒီ AA လူမျိုးထဲမှာဗောနော်ရက်ခာမျိုးလူမျိုးထဲမှာသူတို့စီရအရဒီစီယုံလှှရှားနိုင်ဖို့အတွက်လှှရှားနိုင်ဖို့တော့ဗောနော်ဖွဲ့စည်းခဲ့တယ် အဲ့တော့လေနက်ကိုင်တပ်ဖွဲ့စီယုံရေးအပြင်ဒီနိုင်ငံရေးစီယုံရေးပါလှုပ်ဆောင်တာနိုင်ခဲ့တယ်ပေါ့နော်အဲ့တော့ National Score မှာဒီ AA ကတပ်ဖွဲ့တိကျင်းပြီးသားလူအင်အားက9000တိရှိရှိလာခဲ့တယ်ဒါလက်ချင်းပြစီသားစစ်တီတော်ပေါ့နော်အဲ့တော့တပတ်ကဒီအရှင်းမြောက်ဒေတာမှာဆက်လက်လက်ချင်းပြတော့ဒီ AA ကဒီသူ့ရဲ့တပ်ဖွဲ့ဝင်များပြားတဲ့ကိုဒီလေနက်ခရင်ရနေလေဒီရခိုင်မှာစစ်လွတ်နိုင်ခဲ့တယ်ရခိုင် มีมาตลอดเหมียวๆกว่าเฉฉะ案内ต้อยอยู่ปะเนาะอะแล้ว2018คุณมาดิหึนกวนบายมาปะเนาะอินอาเอเอยายอินอา4000ขั้นกาดิยะไคหมี่ยวบายมาทิ่เซ็ดနေเดอินเดียနဲ့ဘင်္ဂလားဒေ့မာပะเนาะအဲ့ဒီပလောကမြိ स, स ए, ए, ု့နေမာသူစူဖော့ရောက်ရှိနေတယ်လို့တရင်ထွက်ပေါ်လာတယ်နောက်ပိုင်းမှာဒီ2005 2020ဒီနှစ်နှစ်ตาအတွက်တွန်းมาဒီအေအနဲ့အစိုးရတော်တော်ကိုပြင်းထန်တဲ့တိုက်ပွဲဖြစ်ွားခဲ့တယ် အဲ့တော့အစောပိုင်းကာလမှာဒီပလဝကမှာဒီတိုက်ပွဲဖြစ်သွားတာပေါ့နော်ဒီပလဝကမှာပဲဖြစ်တယ်။နောက်အချိန်တော်အတွင်းမှာပဲဒီရခိုင်မြောက်ပိုင်းတခုလုံးကိုပြန့်နှံ့သွားတယ်အဲ့တပွဲတခုလုံးကပေါ့နော်။အဲ့တော့ဒီတက်ကလည်းဒီရခိုင်ပြည်နယ်မှာရှိတဲ့ဒီနပခဓက္ခစဆက္ခခပေါ့နော်ဒီ၃ခုအပြင်ဒီချင်းမြန်တိုက်ရအနှန်းဆုံး၅ခုကိုထပ်ပြီးတော့အင်အားဖြစ်သိမ်းပြီးတော့ထိုးစစ်ဆင်ခဲ့တယ်။အဲ့တော့ငကို ရှိတဲ့အင်အားထိုင်မင်းရဲ့မနကိုရှိခဲ့တဲ့အင်အားတွေကိုမလောက်လို့ဗနောအေးအေးကိုဖြုတ်သိမ်းဖို့မလောက်လို့ဆိုပါတော့အဲ့တော့ထပ်ပြီးတော့ချိန်မြန်တည်းရဲ့အနန်းဆုံးကားကိုထပ်ဖို့ထိုက်တယ်အဲ့ဒီရဲ့ဘင်းဒီလန်နာဂျီရောလေးချောင်းဒီရောပြစ်ကို့ပစ်ပေးဖို့သူအင်းပြအပြစ်ကိုအတုံးပြခဲ့တယ်အဲ့ဒီရဲ့ဘင်းဒီမယုံမြစ်တွေဂလာရာမြစ်တွေလေးမျိုးမြစ်ချောင်းတွေဗနောအဲ့ဒီရဲ့သွေးမားဒီရေတက်ကစစ်တေမောတော့အတုံးပြပြီးတော့ရေချောင်းစစ်စင်ရေပြုလောက်ခဲ့ လေချောင်းมาရောရေချောင်းมาရောကောင်းချောင်းมาရောဒီအတော့ပြုတ်ပြီးတော့ AA တကူတိုက်ခတ်ခဲ့ပေါ့နော်ဒီနှစ်နှစ်သားအတွင်းမှာသူဘေးမှာဒီ AA ရဲ့တက်ပွိုက်တွေကယော့မသွားဘဲနဲ့တိုးလာနေတဲ့အပြင်ဒီလောက်ရှားတဲ့စီရင်နေမြီမာလဲပို့ပြီးတော့ပြောင်းလာခဲ့တယ်။အဲ့တော့ရ50ကြော်ကြမြင့်တဲ့မိวะတိုက်ပွဲခဲ့တော့ဒီတိုက်ပွဲကြီးများစွာလဲတိုက်လာနိုင်တယ်ကိုတွေ့ရတာပေါ့နော် yeah 60ဆိုတရားမကိုမရောဘူးနဲ့တိုက်ပေါ်နေတိုင်းကိုဖြစ်ခဲ့တာပေါ့နော်အဲ့တော့ဒီမြစ်ချောင်းတွေကိုဒီရေတက်ကါပေါ့နော်ဒီဆို့ရကအကလုံးစုံမထပ်လိုက်ဘာမှကိုမရှိဘူးအဲ့ဒီကမှဒီ AA ဘက်ကလည်းဒီမြင်းလက်သက်တွေချောင်းလက်သက်တွေအတုံးပြုတ်ပြီးလောက်ရှားကြတယ်ထူထပ်နေတဲ့ရခိုင်တောင်တန်းတွေကိုအိတ်ပုံမှာလောက်ရှားခဲ့ကြတယ်ပေါ့နော်အဲ့တော့ပြင်ထန်တဲ့စစ်ပွဲတွေအတွင်းမှာနှစ်ဖက်အကြဆုံးကတရားဝင်ထုတ်ပြန်ထားတာမတွေ့ရပေမဲ့ နေဆုံးထောင်နဲ့ချီပြီးတော့ကြအဆုံးဒန်ယာရရှိမှန်လို့ခံမှန်းလို့ရတာဗောနော်အဲနှစ်နှစ်ตาအတွင်းမှာအဲ့တော့ဒီနှစ်နှစ်ตาစစ်ပွဲကာလအတွင်းမှာဒီအယေသတေဆုံးမှုက300ရရှိတယ်ဒန်ယာရရှိခဲ့တဲ့800ကျော်ရှိခဲ့တယ်အဲ့တော့ဂျေးရွာချိုးတွင်မှာလဲစစ်ဘေးတင်းပြီးတော့ထွက်ပြေးခဲ့ရတယ်အိမ်ခြေတွေထောင်နဲ့ချီပြီးတော့ဒီမင်းလောင်မင်းလောင်ပြည့်စစ်ခဲ့ရတယ်အဲ့တော့စစ်ဘေးဒုက္ခတေကနှစ်သိန်းအထိကိုရှိလာတယ် အဲ့တော့အေးနဲ့သတ်တွေလို့ဆိုပြီးတော့ဒီအကျန့်ဖက်ပုံမှန်နဲ့လူပေါင်း900ထက်မနည်းဒီဖန်စီထိမ့်တဲ့ခံခဲ့ရတယ်အဲ့ဒီတိုက်ပွဲအတွင်းမှာပဲဒီအေးအေးနဲ့မြေကထိမ့်ချုပ်လာနိုင်ပြီးတော့ဒီ2009နှစ်ကုန်ပိုင်းမှာ APA ဆိုတဲ့ Arakan People Authority ဒီရခိုင်ပြည်သူ့အာဏာပိုင်အဖွဲ့ဖက်စီပြီးတော့ဒီမြေအုပ်ချုပ်ရေးအတွက်ပါဆောင်းရွက်လာခဲ့တယ်နော်အဲ့တော့ ဒီရေဆက်ပြင်ထာနဲ့တိုက်ပွဲအခြင်းအကြောင်းဒီဘယ်တော့2020မတ်လအတွင်းမှာဒီ AAF ကဒီအချမ်းဖက်တောင်ချမ်းသူဆိုပြီးတော့ NRD ရအစိုးရကကြီးညာခဲ့တယ်။အဲတော့ဒီတိုက်ခိုက်နေတဲ့စစ်ပတ်ဆိုင်ရာအရာရှိစစ်သည်များ NRD ရအစိုးရကောင်းဆောင်ကလည်းချစ်ချူးဂွန်ပြုတ်ခဲ့ကြခဲ့တယ်။အထို့ပြင်မှာပဲဒီ NRD က AA ကိုအချမ်းဖက်တောင်ချမ်းသူအဖွဲ့ကြီးညာတဲ့အပြင်ဒီစစ်လျင် ပါအတော့ပြုတ်ပို့ဒီအာကွန်ပြူကဲတာတရက်ကရှိခဲ့တာပေါ့နော်နောက်ပိုင်းမှာဒီ2020နိုဝင်ဘာလယူကပွဲปีမှာနေပွန်ဖောင်ဒေးရှင်းဥက္ကဋ္ဌပေါ့နော်မတ်စတာဆာဆာကာဝါရဲ့ညှိနှိုင်းမှုအရာဒီတတ်နဲ့အေးအေးကြားမှာတဲ့ရုတ်တရက်ဆိုသလိုအပစ်ခက်ရက်ဆဲလိုက်တယ်အဲ့တော့နှစ်ပတ်အចောင်းပြတာကတော့ဗာလဲဆိုတော့ရက်ခမ်းပြင်းတဲ့သူမာဒီဒီယူကပွဲပြန်လဲကျင်ပနိုင်ဖို့အဲ့အတွက်ဆိုပြီးတော့တိချအဲယူရတ် လေຊິກ້ອງຊິနိုင်ບໍ່ຊິနိုင်ນະບໍ່เนาะဒါပေမဲ့အကြောင်းပြချက်ကတော့ဒီယုတ်កောက်ဘွယ်ပြောင်းလဲຈင်းပနိုင်ပြီးຈင်းပနိုင်ဖို့ສືບပြီးတော့ບໍ່เนาะအဲ့တော့တက်ကပြောမျှမယ်ဆိုရင်တော့ဒီတက်ဘက်ကလည်းပြောရမယ်ဆိုတော့ဒီရ ೇಖ ိုင်းマーဒီစစ်ပွဲရတ္တာတွေສື່ຫຍາ ෂ ော့ຈາတာတွေပြီးတော့နိုင်ငံရေးချက်တွေအကောင့်ເທဖော်ဖို့အတွက်ສືບပြီးတော့ဒီနောက်ပိုင်းမှာပြောလာတာရှိတယ်ບໍ່เนาะအဲ့တော့ ए ဘက်ອັນໃນເນາະပြောရမယ်ဆိုတော့ဒီນິດັດຕາຍ啊ဒီໄຕပွဲຍິນສັນຄາຍລະນောက်マーດີຕັ້ນເນດເດດາကိုပြောင်းလဲດູຖောင်းနိုင်ບຸ လို့ရရနေတဲ့ပုံရတာပါเนาะအဲ့တော့အေအေနေနဲ့ပြောရမစွင်တော့ဒီ2019တိုက်ပွဲမှာဒီမုံတိုင်းကြာမဖက်တန်ကြဆိုတော့ကြွေးကြော်တာ ਨੇ တူဒီ2020မှာစတော့ဒီအာရဂန်အိမတ်အောင်မြင်စွာအကောင့်ထေပေါ်နိုင်ပြီလို့ဒီရက်ခိုင်မှာချိတ်ကုပ်ကောင်းစွာရယူနိုင်ခဲ့ပြီဖြစ်တဲ့ အဲ့တော့ပြင်းထန်တဲ့တိုက်ပွဲတွေကိုဖျက်ဆီးရင်ဆိုင်ခဲ့ပြီးတော့တန်တဲ့ဒေသတွေကိုပြန်လည်တည်ဆောက်ဖို့အတွက်ဒီအေအေးမှာအချိန်ကောင်းတစ်ခုလိုအပ်နေတဲ့ပုံရတာပေါ့နော်အဲ့တော့ပြင်းထန်တဲ့ရခိုင်စစ်ပွဲအတွင်းမှာဒီအေအေးအတွဲအာတာချက်ကတော့ဒီရခိုင်လူထုတွေအာကောင်းနဲ့ထောက်ခံမှုနဲ့ဒီအေအေးအပေါ်ထားရှိတဲ့ဂျီမားနိုင်မျောလင်းချက်ကြောင့်ဖြစ်တယ်အဲ့တော့ရခိုင်ပြည်မှာရှိတဲ့လက်နက်ကိုင်တိုက်ပွဲအသွင်းမှာဒီစေဝစစအပြည့်စုံ cellene အပြည့်စုံနဲ့အကောင်းမောင်းတန်ရှိတဲ့ AA လက်နဲ့ကင်တက်ဖွဲ့ပေါ့မှာဒီပေါက်ပေါက်လာခြင်းဟာဒီရခိုင်လူထုအတွက်ကြီးမားသောကြည့်ရက်ရိုက်ခတ်မှုဖြစ်စေတဲ့အပြင်စိတ်လုံရှားစရာကိစ္စတခုလေဖြစ်ခဲ့တယ်အကောင်းဆုံးတစ်ခုချင်းတင်တဲ့ကျွန်တော်ပြောပြပေးသွားမှာဖြစ်တော့ပါနော်အဲ့တော့ပထမတစ်ခုကဒီ UFAA AA ကောင်းဆောင်မှုပေါ့နော်ဒီ UAW ဥက္ကဋ္ဌနဲ့ AACUC ၆တောင်ဝင်ကတော့ဒီပို့ချုံထွေးမြိုင်နိုင်ငံပဲတာဝန်ယူရတယ် အဲ့တော့ UWA အသွင်းမိုးနယ် AA ဒုစုစစ်ချုပ်တာဝန်ကတော့ဘိုးမိုးချုပ်မြို့ထအောင်ကတာဝန်ယူရတယ်ပြီးတော့ AA ကောင်းဆောင်ပိုင်းနယ်ဒီဘိုးမိုးကြီးဂျိုဟာနယ် AA ပြောက်ခွင့်ရပုံကိုဖြစ်တဲ့ဥခိုင်တုခါတို့လူတိများကြတာပေါ့နော်အဲ့ဒီအပြင်ဒီတခြားကောင်းဆောင်တွေကိုသူတာဝန်ဗာယူထားရလဲဆိုတော့ထုတ်ပေါ်ကြီးညာထားတော့တော့မရှိဘူးပေါ့နော်အာဒုတိယအချက်အနေနဲ့ UWA AA တပ်ကိုသူတို့ကဘလိုဖြန့်ကျက်ထားတယ်လဲပေါ့နော်အဲ့တော့ကလက်တန်မြစ် त्या ပလဝဒေတာမှာဆပြီးတော့ဒီရခိုင်မြောက်ပိုင်းမြို့မြဝန်းနေကလိုင်တမြဝန်းတွေအာလင်းမြို့မြဝန်းပြီးတော့အမ်တောင်တန်းကျောက်ဖြူရံပြဲတောင်ကုန်းဒေတာတွေကိုအကုလုံဖျက်ကျက်ပြီးတော့စုမိုးထားတယ်အဲ့တော့တန်တွဲတွေပြီးတော့ဂွဒေတာတွေထိုးဖောက်လှောက်ရှာနေတဲ့ဒသင်းလည်းတည်ရတယ်အခုစွန်းတဲ့အကုလုံစုမိုးထားနေတဲ့အနေအထားရှိတာပါเนาะအဲ့တော့အေအေလက်နဲ့ဂိုင်းတွေဒီမလှောက်ရှာနိုင်တဲ့မြို့ဆိုလို့မိုင်းအောင်ကျွန်းတားရှိတယ် တဘေးမယအခုကဒီမောင်ကျွန်းကလည်းအကုန်လုံးဒီ UWA ရဲ့ထုတ်ဖောက်မှုကိုရှိနေပြီဗောနော်အဲ့တော့လက်ရှိအချိန်မှာဒီ UAA အေအေတွေရဲ့ဖွဲ့စည်းပုံအားဖွဲ့စည်းပုံမှာဆိုရင်တော့ lower task တဲ့အနေထားမှာဒီရှိတယ်ဗောနော်အဲ့တော့အပြည့်စုံကတိဖို့မလွန်နေတဲ့အနေထားမှာရှိတယ်အဲ့တော့မြေပြင်တရင်းရဆိုရင်တော့ဒီ Amphibian Dover ဟူတဲ့အမီနာမအနေနဲ့ဒီစစ်ဒိတာတွေဖွဲ့စည်းထားပြီးတော့ဒီစစ်ဒိတာခွန်မ ကိုထိကိုဖတ်ထားနိုင်တယ်လို့ခမန်းရလို့ရတာပေါ့နော်အဲ့တော့ဒီစေတသာဒီကုံလုံးကိုဒီစေတသာ mood ခုကဒီတူကပေါ့နော်ကိုကဲရတယ်ပြီးတော့စေတသာအောက်မှာဒီဘူဟာရီတယင်းတွေအစင်းစင်းကိုဖော်စီထားတယ်ဘူဟာနဲ့တယင်းတွေကတော့တတ်မှတ်ထားတဲ့ဂွံလိုက်ဒီစီရဲတော်ဝင်ရရတယ်ပြီးတော့စေတသာအတိုင်းမှာဒီနိုင်ငံရေးမှုတွေဒုနိုင်ငံရေးမှုတွေခန့်ထားပြီးတော့ဒီအဲ့ဒီအ toByteArray ကိုတို့ဒေတာ ဟုတ်တို့ရေးတာဝန်ယူရတယ်အဲ့တော့စစ်တေသအရဆာကိုလိုက်ပြီးတော့ဒီแหนမြေ3ခု5ခုအထိကိုပြုံးဖိုက်စီထားပြီးတော့နယ်မြေမူများလဲလစ်ချင်းခန့်အပ်ထားတယ်နယ်မြေမူများကတော့ဒီသူ့ရဲ့အောက်မှာဒီရက်ကြွက်တွေခြေရွှောက်ချုံရင်မူတွေအားထားရှိတယ်အဲ့တော့စစ်တေသအပြင်ဒီတမ္မဟာ3ခုကိုတိချပြီးတော့ဖွဲ့စီထားတယ်သိရတာပေါ့နော်အဲ့တော့အဲ့ဒီအပြင်မှာဒီဘဟောကချုပ်ကင်တဲ့ဒီလှောရှားတမ္မဟာရင်လဲ え、ရှိတာဘောเนาะ။အဲ့ဒီအပြင်ဒီစေတဒါတွေတန်မဟာအောက်မှာဒီတရရ90ဖိုက်စီထားနိုင်တယ်လောလေအတိရတာဘော။ဒါပေမဲ့အခုဆိုရင်တော့အထမကကိုရှိနေပြီဘောเนาะ။တုတ်တက်လို့ရတယ်။အဲ့တော့ဒေတာအုတ်ချိုးရေးနဲ့ပတ်သက်ပြီးတော့ဒီ2020အပစ်ကက်ရစေရေးမှာစပြီးတော့ဒီ legend ဖိုက်စီမှုများဒီပြုတ်လောက်ခဲ့တယ်။အဲ့တော့ဒေတာအုတ်ချိုးရေးဒီအထောက်ကိုပြုတ် နိုင်ဖို့တော့ရေရင်ရ၅000ခန့်လဲလက်ကျင့်ပြည့်စုံပြလို့လဲမြေပြင်တရင်အတိရတာပေါ့နော်အဲ့တော့ data အုပ်ချုပ်ရေးတွေတရားစီရင်ရေးတွေအခွန်ကောက်ခံရေးတွေစသဖြင့်ပြီးတော့လောက်ဆောင်နေတယ်။ဂျာမန်ရေးပညာရေးလူမှုစီးပွားလယ်ယာတိတောတွေကဏ္ဍမှာလဲအင်တိုင်းအာတိုင်း gain တော်နိုင်ဖို့အတွက်ပြင်ဆင်နေပြီ။အခုလဲသူတို့ကရှင်းသုံးနေပြီပေါ့နော်။တို့ရဲ့တရားစီရင်ရေးလည်းတော်တော်အသက်ဝင်နေပြီအနေထားရှိတယ်။အဲ့တော့လက်ရှိအေးသက်ဖွဲ့အင်အားမှာဆိုရင်တော့ဒီ ဒီတိုက်ခိုင်းရမှာရောအုတ်ချိုးရမှာရောရဲနောက်သန်းဌာနတွေအပါအစူးစူးပေါင်းအင်းအားဆိုရင်တော့၃000ခန်းရှိနိုင်နိုင်လို့မြေပြင်တရင်းကသုံးသတ်လို့ရတယ်အခုဆိုရင်တော့ဒီတိုက်ပွဲမဖြစ်ပါတောတွင်းမှာဆိုရင်အထက်လဲပို့လဲပို့လာနိုင်တယ်ပေါ့နော်အဲ့တော့လက်နက်ခဲရန်တဲ့အနေထားကတော့တရှိနိုင်ခြင်းတော့မရှိပြီမြို့ကထုတ်ပေါ်အာပြတ်တာလည်းမရှိဘူးပေါ့နော်အဲ့တော့အဲ့တက်ပွိုင်းတွေကတော့ဒီအများဆုံးမှာရခိုင်မှာရှိနေတဲ့ဒီအင်းအားတွေ ဒါတော့အချိုင်အားတွေကတော့ဒီအ KRA တွေ KNU တွေတအားများရှိနေသေးတယ်ပေါ့နော်။တချို့လည်းမြောက်ပိုင်းမှာရှိလို့လည်းသိရတာပေါ့နော်။အဲ့တော့လက်ရှိလက်ရှိဒီရခိုင်မှာတေအေးတပ်ဖွဲ့ဝင်တွေကဒီဝင်ရောက်လို့တဲ့လူငယ်တွေကများပြားတယ်။အရန်ကိုဝန်ကျင်တဲ့လူငယ်တွေပေါများတယ်ပေါ့နော်။အဲ့တော့တင်းနှံတတ်ဖို့တန်းစီပြီးတော့စောင့်ဆိုင်နေရတဲ့အနေထားရှိတယ်။အဲ့တော့ AA အတွက်ကတော့ဒီတတား ဟာဒီရေတော်မြေတတားရေတော်မြေကတော့ကောင်းစွာရှိပါတော့သူသူစီမှာဒီတတားတဲ့ကောက်ဆရာမလို့လောက်အောင်ကိုဝင့်ချင်တဲ့သူတွေများပြားနေကြတယ်အဲ့တော့အဲ့လောက်ခြေနေရှိတယ်ပေါ့နော်အဲ့တော့ဘန္နာရစ်ခြေနေအဲ့တော့လက်ရှိဒီ AA ရဲ့သူ့ရဲ့တပ်ဖွဲ့ဝင်အလုံးတွေကိုဒီစုဝတ်ဆောင်ကောင်းစွာတတ်ဆင်ပေးထားနိုင်တယ်ရခကောင်းစွာထောက်ပံ့ပေးနိုင်တယ်အဲ့တော့မြင်တာထင်တာရှိတဲ့တပ်ဖွဲ့ဝင်တွေကတော့ဒီလက်နေအပြည့်ဆုံးတတ်ဆင်ထားနိုင်တယ် ပန္နရရဲ့ခြ िने ကောင်းမွန်တယ်လို့ဆိုရမှာပေါ့နော်အဲ့တော့ AA တပ်ဖွဲ့ကိုထောက်ခံအားပေးတဲ့ရခိုင်ပြည်သူပြည်ပတွေနိုင်ငံဆိုင်ငင္စာမချိနဲ့ရခိုင်တွေလှစင်ထောက်ပံ့မှုတွေက AA ရဲ့အထွတ်အ영ကိုအားဖြစ်စေတယ်ပေါ့နော်အဲ့ဒီပြင်မာဒီအချုပ်စီပွားရေးလုပ်ငန်းတွေလည်းထူထောင်ထားပုံရတာပေါ့နော်အဲ့တော့တပ်ပေါင်းစု AA ထူထောင်ရမှာဒီ KYA ရဲ့အကူအညီနဲ့အရင်ကံပြီးတော့ထူထောင်ခဲ့တယ်အဲ့တော့ KYA ကဒီ AA ရဲ့ အခြေခံမဟာမိတ်လို့လည်းပြောလို့ရတယ်ပေါ့နော်အဲတော့200မှစပြီးတော့မြောက်ပိုင်းနိုင်ငံရဲ့မဟာမိတ်ခုနှစ်ဖက်ပါဝင်တဲ့အပြင်ဒီ TNWA, MNDA တို့နဲ့ဒီ C ရဲ့မဟာမိတ်ဖွဲ့စည်းထားတယ်အဲတော့မြောက်ပိုင်းမဟာမိတ်အဖွဲ့ AA နဲ့ UBSA တို့အကြကတော့ဤနေတဲ့စစ်ဆိုင်ရရှိတယ်အခုဆိုရင်ဒီဒီညောင်မဟာမိတ်ဆိုတဲ့ TNWA, MNDA, AA ဆိုတဲ့၃ဖက်ကနာမည်ကြီးနေတဲ့အဖွဲ့အစည်းလဲဆိုရမှာပေါ့နော် အစိုးရနဲ့တပ်နဲ့အေအေတို့ရဲ့ဆက်ဆံရေးကဘယ်လိုရှိလဲဆိုတော့ဒီ၂၀၅၅ခုနှစ်မှာဒီ NCA ထိုးဖို့အတွက်ပါဝင်ခုပြပေးဖို့ဒီအစိုးရကဒီတပ်ပေါ့နော်ဒီညှင်းပက်ခိုင်းရတယ်အဲ့တော့တပ်ဖြတ် Bộ လက်နက်အပ် Bộ ဒီတောင်းဆိုခိုင်းရတယ်လက်နက်အပ်မှာဒီပါဝင်ခုပြမယ်ဆိုတော့အနေထားပြောလာတာရှိတယ်ပေါ့နော်အဲ့တော့ပရမအချိန်မှာဒီပင်လုံးညီလာခံတက်ရောက်ညီနိုင်နိုင်ဖို့အတွက်ဒီအစင်မပြေခဲ့ တရုတ်ရဲ့ဂျားဝင်ညင်နိုင်ပေမှုကြောင့်ဒီဒုတိယနဲ့တတိယပင်လုံညီလာခံမှာဒီမြောက်ပိုင်းနဲ့အတူတက်ရောက်ခွင့်ရတယ်။အဲဒါ2018နှစ်ကုန်ပိုင်းမှာဒီ NPC နဲ့ညှင်းချရေးကော်မရှင်ကတွေ့ဆုံဆွေးနွေးဖို့သဘောတူခဲ့ကြတယ်။2019ခရစ်မှာတော့ဒီမြောက်ပိုင်းလေးဖွင့်နဲ့သူအပစ်ခတ်ရေးဆက်ရ6ဂျင်းဆွေးနွေးခဲ့ပြီးမြေဘောတူရရှိမှုတော့မရှိခဲ့ဘူးပေါ့နော်။အဲတော့2020နိုဝင်ဘာယူကပွဲကာလမှာကျတော့ဒီ Nippon Foundation ဒီဥက္ကဋ္ဌပေါ့နော်သူရဲ့ မစတာစာကဝါရညနေမှုကြောင့်ဒီအေအေနဲ့တက်ကြမှာဒီအပြောင်းလဲနေတဲ့ပြည်ညာချက်ထုတ်ပြန်ပြီးတော့ဒီနံပါတ်17ရက်နေ့မှာဆက်ပြီးတော့ဒီအခုထိဆိုရမှာပေါ့နော်ဒီအပိကက်ရယ်ဆေးလို့လဲနားလဲနားလဲမှုတဘောဖြစ်နေအပိကက်ထားတဲ့အနေထားရှိတာပေါ့နော်ဒါ့ပေမဲ့လည်းဒီဆွမ်းတော့ဘာမှမပြောခဲ့တယ်လို့ပေါ့နော်ဒီတိုက်ပွဲမဖြစ်ပဲနဲ့ဒီအတက်ဘက်ကဒီ၄၄၄4းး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  ไอ้ดีมาတန်းခင်မှာလဲกွက်ကြกွက်ကြဒီတိုက်ပွဲဖြစ်ပါးနေလေရှိတယ်ပေါ့เนาะအဲ့တော့ဒီဆိုးရနဲ့ဒီတတ်နဲ့ဒီတရားဝင်ဆွေးနွေးထားတာတော့မရှိဘူးပေါ့เนาะဒီနတ်စကဒီဇစ်ကောင်စီကဒီအာဏာသိမ်းပြီးနောက်ပိုင်းမှာလဲဒီ AAA နဲ့အကြမ်းဖက်အဖွဲ့ဆိုပြီးတော့သူတို့ကအဲတတ်မှတ်ထားတာကိုဖျက်သိမ်းခဲ့တယ်အဲ့တော့ဘလို့ပဲဖြစ်ဖြစ်ပေါ့เนาะဒီ AAA ရဲ့နိုင်ငံရေးရင်မန်ချက်ကတော့ဒီသူရဲ့ အမြင်ဖို့အတိုက်ဒီစပေါ်ဝိုင်းပေါ်ကနိုင်ငံရေးဆွေးနွေးမှုကလမ်းစာတစ်ခုရှိနေဆဲဆိုရမှာပေါ့နော်အဲ့တော့ AA ရဲ့ပြပဆက်ဆံရေးကဘယ်လိုရှိလဲဆိုတော့ဒီမြောက်ပိုင်းအဖက်နေသူဒီတရုတ်ဆက်ဆံရေးမှာကောင်းတယ်လို့လဲသုံးသပ်လို့ရတာပေါ့နော်အဲ့ဒီပြင်ဒီ AA ရဲ့အခြေဆိုင်ရာဖြစ်တဲ့ဒီရခိုင်ပြည်နယ်မှာဒီအခြားမြောက်ပိုင်းတွေလို့ဒီတရုတ်နဲ့ဆက်မှာမရှိပဲねဒီအနောက်ဘက်ပြည်နယ်ကန်ယူဒတ်မှာရှိတဲ့အတွေ့အကြုံဒီအခြားအင်အားကြီးနိုင်ငံဖြစ်တဲ့အနောက် now နိုင်ငံဒီပေါ့เนาะအာအကောင်မောင်းတန်ရှိလာတဲ့ဒီ AA ကိုတတော်တတော်ကိုစိတ်ဝင်စားလာတဲ့အနေထားရှိခဲ့တယ် AA ရဲ့နိုင်ငံရေးစီးရဲရှင်တွေက UAAA ရဲ့နိုင်ငံရေးလမ်းစင်မှာဒီရခိုင်တလမ်းစင်ဆိုတဲ့ရခိုင်အမျိုးသားရဲ့အလံကိုလွတ်တူထားတယ်အနေဆုံးဝပုံဆန်ဆိုတဲ့ Confederate အစင်ကိုလှုပ်ခြင်းတယ်လို့လည်းအတိလင်းပြောဆိုထားတာရှိတာပေါ့เนาะအဲ့တော့လက်ရှိကာလမှာဒီ UAAA ဟာဒီရခိုင်နိုင်ငံရေးမှာအရေးပါတဲ့ စုံပြပြင်းနဲ့အခမ်းအနားမှာရှိတယ်။မြေပေါ်ဥပဒေမှာဆိုရင်တော့ဒီရခိုင်ပါတီရဲ့ဩစာကိုကြော်လွန်သွားခဲ့တယ်ဖြစ်တယ်။အဲ့ဒီအပြင်မှာဒီလက်ရှိ UAA ရဲ့အုပ်ချုပ်ရေးအာဏာကဒီသူတို့ထိန်းချုပ်ရတဲ့မြေမှာမဟုတ်တော့လုံးဝကိုထိရောက်မှုရှိတယ်။အဲ့ဒီအပြင်ကကုလလောက်ဆံမှာဆိုရင်တော့ဒီရခိုင်ပြည်နယ်မှာဒီအစိုးရကနှစ်ရဖြစ်နေတဲ့ပုံစံတွေ့ရတာပေါ့နော်။အဲ့တော့စီးရရဲ့အရာကဒီအရှိတ်မြောက်တိုင်းမှာဒီရခိုင်ပြည်နယ်တိုက်ပွဲကဒီ ဘောနောစေရအဆွမ်းဆက်ပြနိုင်တဲ့အနေထားရှိတယ်စခန်းတိုင်းတိုင်ဘွယ်တွေချင်းမောင်ရဲ့တိုင်ဘွယ်တွေခန်းစစ်တိုင်ဘွယ်တွေအပြင်ဒီတိုက်ခိုင်နိုင်တဲ့ပျောက်ကြားစနစ်တွေလည်းဟိုကျဲပြန့်စွာတုံးလာနိုင်တယ်လှူရှားလာနိုင်တယ်ကိုတွေ့ရတာဘောနောအဲ့တော့လက်ရှိမှာဒီခန်းပြင်းနယ်မှာလည်းဒီအပြည့်ကက်ရက်ဆက်ထားတဲ့စုပိ့မဲ့အချိန်မရွေးတိုင်ဘွယ်ပြင်ထားနိုင်နေတဲ့အနေထားရှိတယ်ဘောနောလက်ရှိမှာဒီကချင်းပြင်းနယ်မှာအေအေတပ်ဖွဲ့ဝင်တွေ ဒီတိုက်ပွဲမှာ KIA နဲ့အတူတိုတိုတိတ်တိတ်ပ ావ ွန်တိုက်ခိုက်နေတယ်လွဲတည်ရတယ်ဗောနောအဲ့တော့ဒီငငယ်ရေးအရာမှာဒီဖြစ်ချင်းနိုင်ဖို့မရှိဘူးစင်တော့ဒီရခိုင်မှာပြန်လှည့်ပြီးတော့တိုက်ပွဲ2019 2020ကာလတိုက်ပွဲဖြစ်ဒုံထက်ပို့ပြီးတော့ပြင်းထန်နိုင်တဲ့ရစ်ဆက်နိုင်တဲ့အဲတိုက်ပွဲတွေရှိလာနိုင်တဲ့အနေဒါရှိတယ်ဗောနောအဲ့တော့ဟိုတနေ့ကပဲဒီသွမ်းနာပြောတယ်လို့ဗောနောဒီမြန်မာစစ်တပ်ကပဲတွားပြီးတော့ရန်စလိုက်တယ်အဲ့တော့ ဒီခိုင်းအုတ်ခိုင်ဒုက္ခကလည်းပြောဆိုထားရတဲ့လိုအရင်လိုအပ်တယ်လို့ຕົမ့်ပြန်မှုရှိနေပါလေဆိုတဲ့ကိုတည်ရတယ်အဲ့တော့ရခိုင်ပြည်နယ်မှာဒီရခိုင်လူအဖွဲ့အစည်းတွေပြီးတော့အခြားပြည်နယ်တွေထပ်ပြီးတော့နိုင်ရှိမယ်ဆိုရင်တော့ဒီပေါ်ပြီးတော့တည်ချရတဲ့ထူးထူးချရတဲ့ဒါကိုတွေးရတာပေါ့နော်အဲတွေးပြမယ်ဒီအရကန်အိမတ်နဲ့ဒီ ULAAA ရဲ့ရှစ်အလားလာကစိတ်ဝင်စားဖွယ်ကောင်းတဲ့အသေးစားအခင်းချင်းမှရှိနေတယ် အာဘလိုလဲဆိုတော့အခုလဲဒီတိုက်ပွဲမဖြစ်ပါနဲ့ရန်စားထားတယ်အေအေဘက်ကလည်းဒီလိုအပ်ရင်လိုအပ်သလိုတုံးပြံဖို့ဘလိုလဲပြောထားတာရှိတယ်အဲ့တော့ပြင်းထန်လာနိုင်တဲ့ပေါက်ကွဲမှုတရက်လဲရှိလာနိုင်တယ်အဲ့တော့ဘလိုလာမလဲဆိုတော့ဒီလာမဲ့မိုးရွာတီမိုးတွင်းမှာအခြေအနေကိုစောင့်ကြည့်ရမှာဖြစ်တယ်ဟုတ်ကဲ့ကျွန်တော်ရဲ့တင်ဆက်မှုကိုကျေးဇူးတင်တတ်တဲ့ဆိုရင် లై နဲ့ဆက်လောက်သွားပေးဖို့တောင်းဆိုချင်ပါတယ် နောက်တစ်ခုအအနေနဲ့ဒီတိုင်းရင်သားလက်နက်ဂိုင်တို့ထဲမှာဘယ်တိုင်းရင်သားလက်နက်ဂိုင်အကြောင်းကိုပြောပြပေးစေချင်တယ်လဲဆိုတာကိုလည်းဒီ comment မှာရေးထားပေးဖို့တောင်းဆိုချင်ပါတယ်။ဟုတ်ကဲ့ဂျေဆူအားပေးမှုကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။